ဒီခန္ဓာဝဉ္ကြီးကိုယုံမုံးပြီးတော့နေပိန်တာညာနေပေါ်ပေါက်စေနိုင်တဲ့ခန္ဓာဘာရကျုပ်တန်ရုပ်ပါဠိတော်မှာထုတ်ခေါ်ပါမယ်ဗျာခန္ဓာဘာရရှင်ယဝိပဿနာဆိုပြီးတော့အဘိဓမ္မာလည်းမဟုတ်ဘူးဗျာမအောင်မိပါနဲ့သုတ်တန်ဆိုတာခင်ဗျားတို့ ਨੇ အသင့်လျော်ဆုံးကဲနားလည်တဲ့နည်းနဲ့ကျုပ်ခေါ်ရမှာပေါ့နောက်ကလိုက်ဆိုကြစမ်းအားလုံးဘာရဟဝေပြင်းစက်ခန္ဓာ ဘာရဟာရောဟိပုဂ္ဂလောဘာရဒနံဒုက္ခံလောကေဘာရဒနံဒုက္ခံလောကေဘာရနိခေပနံဒုက္ခံဒါပါဠိရှိသေးတယ်နော်ဒီကာထာတပုတ်နဲ့ကျုပ်အဓိပ္ပာယ်စုံအောင်ဟောကျုပ်မှာနာမည်အဖြစ်ခံနေရတာက โอ้จานีกันเสียรอเตียนาท่องไล่งูจีนฉานี่ดาบากว่าจุบอปอเวตองอติญขันยะวิปัตตนาเตียไต่ขุยตะชู่มะนายาเบนนายะมะรงเตียนาเปยไตยะกัสเสตไต่ระกอตาพั้นเนหลูริยะวิปัตตนาพั้นมาพั้นเวนวิปัตตนามะพั้นโลตูรุอะปิเตญะมะลาโลโซรอตินลุมะยะเปีย ကဆက်အငားဖွင့်တဲ့လူတွေကငှားတဲ့လူတွေကဝိပဿနာတိတ်ခွေတင်လိုက်တော့အိုအဲ့ဒါကြီးပြင်းစရာကောင်းလို့ငိုခြင်းပါတာချအောင်အဲတောင်းတင်ခြင်းတင်တော့ကြုတ်လာတင်ခံရကျန်ဒီကတရားနာထောင်လိုက်ငိုခြင်းချနေတာပါကွာတခြင်းဆိုးနေတာပါကွာတခြင်းဆိုးတာလောက်ကြားဘူးတော့လည်းပြောပေမယ့်ပေါ့ဒါကြောင့်ရန်ကုန်မှာဒီနေ့တစ်ခေါက်ရောက်ပြီးနောက်နေ့လည်းဟောဒီကတရားလေးငှားချောင်းကြလောက်ဤွယ်ချင်းရှိပါတယ် တပေါင်းလာတဲ့မှာဒါကြောင့်တရားနာပရိသတ်နောက်နှစ်တည်းလည်းပဲဝိပဿနာဟောပေးပါဦးမယ်ဒီကနေ့တော့ဇတ်ထုတ်ကြီးကလည်းတပိုင်းတစားကျမ်းလေးလို့ခန္ဓာပါရတုတ်တံကိုမြင်လွယ်တဲ့ဥပမာဟောတော့မှာဖြစ်သဖြင့်ဂိုင်းတရားနာပရိသတ်ရေအထိပ္ပယ်လေးပြောပါဠိကိုအနှဲ့ယွနေနည်းနည်းကြားမှာဆိုလို့နောက်ပိုင်းချိန်ရရင်ကျုပ်ရွသွားတော့ဇုကတော့ပါဠိရေမြန်မြန်ဆန်းဆန်းတော့မယွနိုင်ဘူးနော် မယွနိုင်မှုဆိုတာမယွနိုင်လို့လားမဟုတ်ဘူးမရလို့ဘာလို့မရတော့ဆိုကြက်မှမကြက်ဖဲနဲ့ဘာလို့မကြက်တုံးဆိုတော့ကျုပ်ကအပြင်းထူတဲ့ဘုံကြီးညံကလေးတိတ်မကောင်းဘူးပြိဿရဲ့အော်ဒါကြောင့်ဟောဒီရန်ကုန်မြို့နာမည်ကြီးနေတဲ့ဝိပဿနာပါဠိတော်ဟောစဉ်ဟောနေတဲ့ထူးကြီးဆရာတော်ဥဝိနိတ္တရနဲ့ကျုပ်နဲ့ညင်းကြောင်မှာဆုံမှုပါ ကျုပ်တဲ့ကြီးတဲ့ထူးကြီးဆရာတော်ကဥဇတိလာအတန်ကောင်းလှတယ်ပြောတာတဲ့လူကိုယ်တိုင်လာတွေ့နေရဘယ်နှဝါရှိတော့နဲ့မေးလို့ကျုပ်နဲ့တွေ့လို့ပြီးတော့ဆရာတော်ရဲ့ငယ်မှာပါဗျာမေးကြည့်တော့လည်းငယ်ပါတယ်ပြီးတော့လည်းဗျာလို့ဆရာတော်နဲ့တွေ့ရဝမ်းမြောက်ပါတယ်အတန်ကောင်းဆိုပေမဲ့လို့တပည့်တော်တရားဟောနေရတာက ဓမ္မတိကာထဲမှာအောက်ဆုံးလေကတိပါဗျာလူတွေလိုအပ်နေတဲ့လေကားတက်ပြီးတဲ့ဓမ္မတိကာပါဗျာတပည့်တော်တို့ကနောက်ပေါက်ကလေးသူငယ်လေးတွေနာခြင်းအောင်နာနိုင်တဲ့နာဖြစ်လာအောင်ဘယ်တော့မှတရားပွဲမကတ်တဲ့ကလေးတွေတရားပွဲရောက်လာအောင်ဘယ်တော့မှတရားမနာဘူးတဲ့စာမတတ်တဲ့မိမတွေတွေတရားပွဲရောက်လာအောင်ပြီးတော့ဒီလိုဆွဲဆောင်ပြီးတော့ဟောရပါတယ်ဗျာလို့ ဒါကြောင့်ဘုရားတပည့်တော်တရားကတော့ဖြင့်အရှင်ဘုရားတို့ဟောတဲ့ဝိပဿနာမဲ့ပေါက်ဖို့ဝင်တရားတွေနာနိုင်အောင်တပည့်တော်တို့ကလေကားတက်ပေးပြီးတော့တရားနာတဲ့အကျင့်ရလာတော့မှအရှင်ဘုရားတို့ထံနာနိုင်အောင်အရှင်ဘုရားတို့ပဲရိုက်ပို့ပေးနေရတာပါဗျာလို့ကြုတ်လျှောက်ဖူးပါဒီတော့ထူးကြီးဆရာတော်အမိန့်ရှိ ဝန်တာတဲ့ဥဇတိလာရေသာသနာကိုပြုနိုင်တဲ့ဘက်ကကြိုးစားပြုပါဗျာ
มันละวาดบี้รอเสียรอลูเลปาลีรอเลเจ๋เลไม่เจ๋ไหนฮ้อเลไม่ฮ้อไหนมุเพียอมะเลจุบปาลีรอเลเจ๋ฮ้อดลุขะเหมียมะฮ้อไหนดลุขะเหมียรู้เลจุบตุฉิ้นซูลุไม่ยาบูเด้ทูจีเสียรอกะตาจองตาตะนาปิ่วดากูไหนเนี่ยเบกะปิ่วดาปิ่วว่าเด้ตาทุตาทุตาทุลุขอบาเรเพิ่งตาทูจีเสียรอเนี่ยจุบต้วยบูว่าถ้าจองเตียนาเพิ่งตาจุบอนีเนกะรอเพิ่ง เออยี่โลเนียงก้องปีรอบวาววะปาลาเนี่ยปารมีรอเลยเนี่ยฮ้อนี่รอหมู่เด้ปาลีรอถ้ากระดาษดีกาเรนี่ไหนลูกยุบพับปีฮ้อเด้เสียรอเลยตะไบงาชี้นี่บาซะเพิ่นทูเสียรอเลยเตยวิปัตตนาฤูนานไหนอ๋อจุกก็รอหลีกาเลตะเซนลองตับปีบะยะสิลูกก้องมูลาเพิ่นตาจีจุกเตยวะกะเลเรเอ็งซองท้าลูกไม่อยากหูเนาะดูจีเรเหมี่ยวดามาเหมี่ยวดาอปาทา มะเลจุกก้าวนลาโรฮะจันติกาชาโรปาลาเรกว่าเฮ้นาฉอกไล่กว่าอมวยจุกจ้าน่ะเด้ตะเกบาเรเลยว่าจุกลุจะเมยดาผู้ปองก้าม้องเนี่ยเลยกาดิเมยจิกะเลรี่กะสะจุกเหี่ยวจ้าบาลุโลเลตูรุจ่ายเดดัสสาเลรี่ปาตะกูเอรี่พ้องจิเตยานายาดาโซบูกว่าเด้เปี้ยนบูกว่าเด้เมยีเสียเลรี่เลปาละกว่าเด้ตะคาตะคาทะชิงเลยะสูไล่ดีเปีย มันเอาไปงูจิ้นชาจังงาเมียยิกูไหว้ลาดาเปียถ้าจองดีกะเลรี่ดีเตียวไว้หยอกถ้าจองซอซอกะธรรมโกตะกะจุตุปินสินซาบ่เลโหอู้มองมองนี้กะจุ๊กชอกบาเดดาเลรี่แท้ๆพี่รอชิ้นเม็ดมาพะยาติจุ๊กแลเมียดาแท้นี่เดตะกาจีลุงาถ้าจองเตียนาเปยตะเยดีกะเลตุงาเรตูรุจ่ายตะเดดัสสาเลจ้วยพี่รอฮอดิลุเตียวเวจียอกลาจองมาจุตุโลจินเนี่ยปงซังกูต้วยอยู่อ่ะมาเปียวมายาลาเปยตะจีถ้าจอง จุกกะรอเพียงกาถาตะพุเท่เนี่ยน้าเลยเดตันยกกูทุ่ข้อดาผิดต่อไกลเตียนน่ะปิตาเมียนมาลูกโซยะซุโซซันเล่ชูพี่รอขันธา ขันธ์5ပါးကိုขันธ์5ပါးကိုဆင်းရဲခြင်းသည်ဆင်းရဲတယ်ဆင်းရဲခြင်းသည်ဆင်းရဲတယ်ခုမှ3ကြောင်းရှိသေးတယ်เนาะရှည်လို့ဖြတ်ဆိုပေးတယ်ခန္ဓာ5ပါးထမ်းရခြင်းသည်ဆင်းရဲတယ်ဆက်ဆိုလိုက်ဆင်းရဲတယ်3ကြောင်းတော်ပြီးတော်ပြီး3ကြောင်းရှိပြီလို့ပြောတာဟန်ကြသူတို့ကဆိုခြင်းနေ နောက်တစ်ခုဆိုလိုက်ခန္ဓာ5ပါးအစပြောက်စွန့်ပြရခြင်းသည်ချမ်းသာတယ်ချမ်းသာပါဘုရား၄ကြောင်းမြဲဘယ်နှချောင်းတော့၄ကြောင်းပိရိသာကြီးကြုတ်ဆိုပေးတာလေနောက်ဆုံးတစ်ပိုက်ကိုနားထောင်ကြည့်ခန္ဓာ5ပါးစွန့်ပြရခြင်းသည်လို့တမန်ကဆံကဆိုပေးလိုက်တာမဟုတ်ဘူးခန္ဓာ5ပါးအစပြောက်စွန့်ပြရခြင်းသည်ချမ်းသာတယ်ဒီလိုဆိုပေး အစပြောက်လေးကိုစဉ်းစားတောကြခန္ဓာ5ပါးစွန့်ပြတာနဲ့ချမ်းသာတယ်ထင်ရင်ဒီဘုံကသေးကုန်တဲ့လူတွေချမ်းသာတဲ့ထင်မှာဆိုလို့အစပြောက်ထည့်ပေးလောဘဒေါသမောဟဆိုတဲ့အကုသို့တရားတွေခိုးအောင်ရဖြစ်တဲ့ဟောဒီခန္ဓာကြီးယုံနံခန္ဓာကြီးတရားနာပြည့်တာကြီးအစပြောက်စွန့်နဲ့ နိဗ္ဗာန်ချမ်းသာကိုပေါ်စေခြင်းလို့အစပြောက်ထည့်ပေးသည်ဗျို့သဘောပေါက်ရလားပြည့်တတ်ကြီးကံတာဖြင့်နောက်ကမလိုက်နဲ့ရသောမှတ်စံကျုပ်ထဲကျုပ်ဖဲပြောတော့ခန္ဓာ5ပါးသည်ဝန်ထုံးနဲ့တူတဲ့ပုဂ္ဂိုလ်တတ္တဝါသည်ကုလီနဲ့တူတဲ့ခန္ဓာ5ပါးထမ်းရခြင်းသည်ဆင်းရဲတဲ့ခန္ဓာ5ပါးအစပြောက်စွန့်ပြရခြင်းသည်ချမ်းသာတယ်မှန်နော်တစ်ခေါက်ပြောအောင်မှန် ဘုန်းကြီးထထပြောနေတို့ခိုင်းတော့မှာပဲသီထာငုတ်တုတ်တီထားပြီနေသူများဖြေသောမှာကိုအာအာကြီးတွေဖြစ်နေဦးခန္ဓာ5ပါးသည်ဝန်ထုံးနဲ့တူတယ်ပုတ်နေနေပုတ်ကိုတတ္တဝါသည်ကူလီနဲ့တူတယ်ခန္ဓာ5ပါးထမ်းရခြင်းသည်ဆင်းရဲတယ်ခန္ဓာ5ပါးအစပြောက်စွန့်ပြရခြင်းသည်ချမ်းသာတယ်ကဲတစ်ခေါက်လိုက်ဆိုပြီးခင်ဗျားတို့အလွတ်ခိုင်းမယ်လိုက်ဦးနောက်က ခန္ဓာ5ပါးသည်ဝန်ထုံးနဲ့တူတယ်ခန္ဓာ5ပါးသည်ဝန်ထုံးနဲ့တူတယ်ပုဂ္ဂိုလ်တတ္တဝါသည်ကူလီနဲ့တူတယ်ပုဂ္ဂိုလ်တတ္တဝါသည်ကူလီနဲ့တူတယ်
Kanda ngaba thamya jindi sinyare. Kanda ngaba asabya usumbi ya jindi chanare. Kai soji zan khamyaru. ကြရတဲ့လူတွေလည်းကြရတယ်ချိုးကနောက်ကဝါတယ်ဝါပါခိစမရှိပါဘူးကြာကြာဝါကြည့်တာပေါ့ခန္ဓာ၅ပါးလေဝါလိုက်နေကြုတ်ကြတာပဲဘသူရလို့ဆွဲထုတ်ပြမကောင်းလို့ကောင်းတယ်မပြပါဘူးဝါတဲ့လူတွေအများကြီးဖြစ်နေတော့ဒီထဲကတော့ခန္ဓာ၅ပါးအရင်ဆုံးလိုက်တဲ့လူပဲရှိသေးကြာတာပဲကြုတ်လည်းနားနဲ့ ဒါပေမဲ့လို့မှားသွားတော့ရော်ရတာလားပြိဿကြီးမရော်ရတော့မှားမှားမှန်မှန်ဖြေတာကိုကြုတ်ကျင်တတ်တဲ့ဘုန်းကြီးဆိုတော့ဖြေသဖြင့်အာရီတို့ခင်ဗျားတို့မှာကြုတ်ပြင်ပေးမှာပေါ့ကြုတ်မှားလည်းပြင်မထားနဲ့ခင်ဗျားတို့ကပြင်ပေးအာနိုင်ငံကျော်ပုဂ္ဂိုလ်ကြီးကမှားပါဘူးမအောင်မင်းနဲ့စကလုံးနေမြန်မြန်ပြောတော့စူးဖို့ရခူးတဲ့လူလိုကြုတ်တဲ့ဂိုင်းဂိုင်းတော့ညှိတတ်တယ်နော်အမှားမကင်းဘူးအမှားမက
就变肥嘛，就嘛，可能就变肥了，肥肉没肌肉。哎，大片钢笔，一样多耶。哎，你肋骨个角度，可能啊，把你啊，这边有新鲜的拿来，往边边来着，变八多啊，肥肉，别那就八多五了。你说一般我们表面的就快就想化妆没出现没回来去在上家就别再看那有的那人家在看那为家那我别帮助我不瞒说我看那里他为一干心的把他哈着脸蓝蓝照的温州温波及米家为公一手看家就阻战那把路着家来呀把人那五把来批战哎呦把我们妈咪哎哇哟哎呀就那么就那么看家就来娘就那么了他叫这样的别的就是一个这个的别没呀现在的不顾的现在的这样那那样弄就这样跟了这种嘛奥秘的嘛家庭的那那里那被他家庭的卡不能唱第六号嘛别的样的别的就当我们的吧呀买了别的去给我看到我们的运动的主题的别的你看到我们的产业经理我们当新鲜别的你们先也无了跟没有我们这样的别的你看到我们有培养过的我们家把他路数的温州机路数的累的来报累的看到我你唱呀这么不要麻烦什么样的累吧我这边都这样的人都应该出来提交了别累的你让他一边做了压的票门里做进了压的票门里面做进了压的票没累吧我培养了提了奥美人奥美看你要看到姑妈把你的亲人那那啊啥戏的又看到你唱下他累的路就出路也没好干奶奶都表扬你累不累别在你路也路拼来着好你看到我你给我一样来着别在你不怎么把我啦不怎么把我你不怎么把我不啦啥着啥子呀你们想要不啦三十家的轮轮的压的啦哎把表情的三十亩下来的都看的看到也对雷锋的雷锋的就没有没表的吧的该的样的别的就去看到一般来着哦看见就三十家下面三十家了哪里路啊路雷要帮你的面对搞完了压吧没压不三五层就都他们皮要切皮三亚的三个地带们皮铺三亚的弄亚的一亚的冲亚的这亚的弄亚的别的去三亚路他们的苦的三路皮的皮铺的该黑的切了亚的切亚乌拉别的去黑我没亚乌拉别的去清晰黑的杀进的了不送到国际的杀进不送到国际也来个亚吧
ဈေးတဲ့တော့မဝယ်ရဘူးလားလေးဘုံနေတော့လေးဘုံနေဒါကြောင့်စားရမှုတွေ့လို့ရခင်ရရှာရဖွေရပြန်သည်ဝေရမှုကြတော့လာပြန်ပြီခင်ဗျားတို့လူရလို့ဖြစ်လာတော့ခွေးတွေနွားတွေကြက်တွေငှက်တွေလို့အဝတ်စားမဝတ်ဖဲနေပါမလားခင်ဗျားတို့ဝူးဝေးရတယ်ဘာဖြစ်လို့ဝေးရရှက်လို့ဘာဖြစ်လို့ဝတ်တော့အဲအရှင်ကြီးတို့မှပြမှတ်သွားကြလူဆိုတာရှက်တတ်တယ်လူဆိုတာဘာလဲတော့ဟဲ့လူဆိုတာကြောက်တတ်တယ်လူဆိုတာမကြောက်တတ်ဘူးလားရှက်တယ်ကြောက်တယ်ဆိုတဲ့ဟိရိကုတ္တပဒေဝဓမ္မတရားနှစ်ပါးရှိမှလူလို့ခေါ်တယ်အရှက်အကြောက်ရှိမှတိုင်းပြည်ကြီးပွားနိုင်တယ်ဟဲ့အရှက်အကြောက်မရှိရင်တိုင်းပြည်ကြီးပျက်စီးနိုင်တယ်ဓမ္မဒိဋ္ဌံနော်ဓမ္မဒိဋ္ဌံနော်ဒါကြောင့်အရှက်ကြောင့်မရှိတဲ့လူတွေရှက်ကြောင့်ရှိကြပါစေခြင်းကဘယုတ်ဒုက္ခမနေအောင်မထိုင်အောင်လဲကျွတ်တို့မြန်မာနိုင်ငံအစိုးရကဥပဒေတွေနဲ့နှိပ်ကွမနေဘူးလားမိသားမရှက်တဲ့လူတွေရှက်လောင်မကြောက်တဲ့လူတွေကြောက်လာအောင်လက်ထိတ်ခတ်တန်ခအချုပ်ထက်ပူတန်ပုတ်ထောင်ချတန်ချလို့ရဘူးလားမိသားကြီးသူတို့ကအာရစစ်တင်တဲ့ဒီလိုလှုပ်ပြန်တော့ကျွတ်တို့ကဓမ္မစက်နဲ့တဖက်တလန်းကတိုင်းပြည်ကြီးပွားအောင်ကူညီရပြန်တယ်မှန်ရလားမိသားကြီးဒါကြောင့်ရှက်တတ်တယ်ရှက်လို့ဝိတ္တဘောကဲဆိုကြပါစို့ဗျာရှက်လို့ဥပစာတော့ဝစ်ပြီးပြီစားရမှုဝစ်ရမှုတော့ပြီးပြီဆိုကြပါစို့အဲ့တော်ကောပြိဿာဟိုမြေကြီးပေါ်တရိษံနေလို့ဖြစ်တယ်လို့ဖြစ်ကြတာဆံများအဲ့တယ်အဲ့ရအောင်ဗာဆောင်းရအိမ်ဆောင်းရဗျာနည်းမအိမ်တော်ပြိဿာကြီးဆောက်ပြီးတော့ဟိုလဟာပြင်းကြီးထားသလားအကာကာသလားဘာလို့လို့ကပါလဲเอ้ตะชั่วชิ่ลุตะชั่วเหลไตมาหุซะเวอกုံน้องอกုံน้องบ่เหลไตมาแล้วซูยะเดอุรุยะดันขันนายองแล้วลุยะเดอโมแล้วโมยะเดพี่รออกาแล้วกายะเดกายะเดชิดเดลุดิอัมมะลิอกาการาจองเตยานาปิสาห้องอตวินจานออคันนี้ลุเวเลยบาปิลุရှဲလို့ဘီယောဘောကနော်ဟဲ့ငန်းကြီးများနှမများလူဆိုတာရှစ်တက်ရပါတယ်ကျုပ်တက်ရပါတယ်အခန်းကလေးလှုပ်တာတောင်မှတကားပေါက်လေးပါလိုက်သေးသည်တကားပေါက်လေးပါလိုက်သေးသည်ဘာပြုလို့ပိတ်ချင်ပိတ်ထားရအောင်ဘာပြုလို့ပိတ်ပါလေလုံအောင်မင်းတို့ရှက်လို့ကြီးရမ်းတုံနေခွာအလေးတွေကရှက်လို့ကြီးရမ်းတုံလူကြီးတွေသိခါမလို့ငွက်ဖြစ်နေရောရှက်လဲရှက်တယ်လုံလဲလုံအောင်မှန်လားဟဲ့မှန်နေကွအာမလေးအခန်းကလေးကိုတကားလေးပိတ်တာတောင်မှချင်းလောင်ထူထူလေးချလိုက်သေးသည်ဘာပြုလို့ဟာချင်းကိုက်မှာကြောင့်ရှက်လို့ကတော့ခန့်နေပြီအဲနောက်ရပြောလိုက်ကြပါရှက်လို့တလုံးတော့ကြံအောင်မှတ်ထားကြဟောတို့လူတွေတရိษံနေနဲ့တူဘူးနော်လို့အဝဝတဲလို့ဘာပြုလို့လို့ရှက်လို့အိမ်ဆောက်တယ်လို့ကာရတယ်လို့ရှက်လို့အခန်းလေးလုပ်ရတယ်ရှက်လို့ဒါတော့ပါပါပြီတရားနာပိသအိမ်ပေါအောင်ယူသွားကြဒါတော့တရားနာပိသကြီးအဲ့ဒီစားရမှုဝတ်ရမှုအိပ်ရမှုနေရမှုဒီအလုတ်တွေလုံနေရတာပရိသတ်ကြီးကြုံမင်းမဲ့ပရိသတ်ချမ်းသာသလားဆင်းရဲသလားဆင်းရဲပါဘူးဆင်းရဲတယ်ပရိသတ်ရဲ့ပူရာယုံနေကြည့်လိုက်ပြေးပြေးလူတွေပူရာယုံနေကြည့်လိုက်ပြေးလူယထာဘောကြည့်လိုက်မတက်ရလိုက်ရကာဘောသွားကြည့်လိုက်မတက်ရလိုက်ရအသင်ဘောသွားကြည့်လိုက်လူနှစ်ယောက်လိမ့်ကြတယ်ကျုပ်ဇလဟောဟင်္ဒရာကဒီဘက်အကူမှာလူနှစ်ယောက်လိမ့်ကြတယ်ပြေးလို့ညက်လို့တွားလိုက်ကြတာအခါချင်းငွေများများပေးရတယ်လေရင်များစီးမဲ့လူမရှိဘူးလားဆိုတော့ကြိုးဝယ်ရဒီလူတွေလှုပ်လှုပ်ရွရွနဲ့ကို့အိမ်မှာကိုစိန်ကလေးနဲ့မနေပဲနဲ့တွားလာနေတာပျော်လို့တွားတာလားဆိုတော့မဟုတ်ဟောရီခန္ဓာဝင်ရဲ့လေးလံတဲ့ဒုက္ခကြီးထမ်းနေရတဲ့လူတွေလို့မှတ်ကြသဘောပေါက်ရဲ့နားလေအောင်ဟောနေတာနော်ဒါတော့ပြောလို့မှမလဲရနီးတဲ့လူကသာနရွက်ဆွဲနှဲ့လိုက်တော့
ဒါပဲသူပြောတာဒါတော့တရားနာပိဋကကြီးဒီခန္ဓာဝဉ္ကြီးကိုလေးတယ်တရားနာပိဋကပိဋကကြီးလေးသလားပေါ့သလားကဲတော့ဒီနည်းနည်းမရောဒီခန္ဓာဝဉ္ကြီးဒီလိုလေးတဲ့ဝန်ထုတ်ကြီးလူဖြစ်အောင်ဘယ်သူကပေးလိုက်တုံးတရားနာပိဋကကလေးတွေလိုလည်းမလုပ်ပါနဲ့ကလေးတွေလူကြီးတွေကမေးဟဲ့ကောင်လူမင်းဘာလို့လူဖြစ်လာတာတုံးနေလဲ။အိုးဖေးနဲ့မေးကြအောင်ပါ။တော့ပြောတော့ပြောနေခွန်ခါနဲ့။အေးမင်းတို့အဲ့ဒါနှစ်ခုတည်းမှတ်မထားနဲ့။ငါပြောဟဲ့ဒီနေ့ခန္ဓာဝင်ဒုက္ခပြည့်အောင်ပေးတဲ့တရားခံဖို့ထုတ်မလို့။ငါတရားခံဖို့ထုတ်မလို့ဟဲ့။ဒုက္ခဒုက္ခဖြစ်အောင်ဟောဒီခန္ဓာဝင်ပေးလိုက်တဲ့တရားခံတရားခံဆိုတာခေစကားနဲ့နားလည်အောင်ပြောတာနော်။နိုင်ငံရေးတဆန်းကြီးလောက်မဟုတ်တဲ့ဘုန်းကြီး။ကဲရှေ့ဆက်ကြရအောင်တရားနာပြိတ္တဥပမာချုပ်ပြော။ခန္ဓာဝင်ပေးလိုက်တဲ့တရားခံရှာရ။ယူဇနာတရားခကြီးသွားမဲ့လူတယောက်ဆိုကြပါစို့။ဘေးကကြီးဝယ်သွားမဲ့လူပါလေ။ယူဇနာတရားခကြီးသွားမဲ့လူတယောက်သွားလိုက်တော့ယူဟာတယောက်တွေ့ပြီ။ဘာတွေ့ကျွာတဲ့ဝင်လိုက်တော့လူကများများမတွေ့သုံးယောက်ထဲတွေ့သည်ဘယ်နှယောက်မလီအဲ့ဒီကသုံးယောက်ထဲနဲတာနော်မြဲပတိသုံးယောက်ဖွဲ့ရှိတယ်အဲ့ဒီသုံးယောက်ကမိတ်ဆွေခင်ဗျားပဲသွားမလို့လဲကျုပ်ယူဇနာတရားခကြီးကိုသွားမယ်ဒါဖြင့်ခင်ဗျားကိုကျွတ်တုအထုတ်ကြီးတထုတ်ပေးလိုက်စံပါရစေနေပါဦးမြတ်ကျုပ်ကယူဇနာတရားအဝေးကြီးသွားရခမရတို့ထုတ်ကဘယ်လောက်လေးခွက်30လောက်လေးတယ်အယူနိုင်ဘူးမြို့ဝေးကြီးသွားရမှာဗျာဒီတော့ပထမလူကမယူနိုင်ဘူးမလုပ်ပါနဲ့ဗျာတဲ့သူများတက်လာသွားခမရတို့ခြေမျိုးကအလွန်လျင်မြန်မာတဲ့10ရက်လောက်နဲ့ရောက်နိုင်ပါတယ်ခမရတဲ့ယူသွားပါနားထောင်နော်ပထမလူကမြောက်နေ10ရက်လောက်နဲ့ရောက်နိုင်ပါတယ်ပထမလူကဝေးနေတဲ့ခီးကိုနှီးတဲ့ထင်အောင်ဖုံးလွှမ်းပြီးတော့မြောက်လိုက်ပါသည်ပထမလူကဝေးနေတဲ့ခီးကိုနှီးတဲ့ထင်အောင်ပြောပါရယ်ဖေဟာပြောလိုက်စမ်းအဲ့ဒီတိုင်းလေးဟုတ်တယ်အကျဉ်းချင်းလောင်လောင်လေးလှုပ်ပါမှာပထမလူကဝေးနေတဲ့ခီးကိုနှီးတဲ့ထင်အောင်ပြောပါရယ်ဖေဟာပါရယ်ပထမလူကမြောက်လိုက်တော့သူ့စိတ်ထဲတရသွားလောက်ထင်သွားပြီတရသွားလောက်ထင်သွားပြီဝေးတာကိုဝေးမှမသိဘူးနှီးတယ်လို့ထင်သွားပြီပရိသတ်ရဲ့သူ့စိတ်ထဲမှာမြောက်သွားတာမြောက်သွားတယ်သတ္တဝါတွေကအမြောက်ကြိုက်တယ်လူမပြောနဲ့တရိတ်ဆန်နေကြည့်လူတယောက်မွေဟောက်ကြီးကပပင်းခွဲပေါက်မလို့လှုပ်တော့သွားမြောက်လိုက်တယ်အမွေဓာတရထဏကမင်းကြီးဘယ်ကြွားမလို့တော့ဆိုရှောင်သွားတယ်တရိษံတော်အမြောက်ကြိုက်ဒါသည်တရိတော်ပေးခဲ့မယ်မြောက်တဲ့တန်လူတိုင်းမခံနိုင်ဘူးလို့ကျုပ်မနေ့ကပြောခဲ့ဒေသကြီးမြောက်တဲ့တန်လူတိုင်းခံနိုင်ရဲ့လားမင်းမလားဧသည်တွေထမင်းစားရင်မိမကြီးဝိုင်းမြောက်တော်ကြီးရဲ့ဘယ်ဟာကလေးတွေခမရအိလာစုနေတာတို့နဲ့ညာလာကြည့်လားတဲ့မင်းဘေးကကလေးတွေမှတ်နေလားအဲ့ဒါငါကလေးကြီးတော်ငါကလေးကြီးတော်ဘယ်လျောက်တုံးတော်တော်မဆယ်ရောက်ဆယ်ရောက်မြောက်နေတာဟိုကဆက်မြောက်တယ်တော်တော်ရဲတဲ့ဟိုတယောက်မှဖိတ်စင်မရှိဘူးလားတဲ့မယ်မွေးရတယောက်မှမသိဘူးတဲ့မြောက်နေတာနော်အဲ့ဒီတောင်မခံနိုင်ဘူးဖွားကြည့်ပဲလို့ဖြစ်မယ်ဆိုတာရှေ့ဆက်နားထောင်တော်တော်ရဲတဲ့အကျိုးပေးတာခင်ဗျတယောက်မှမသိဘူးအကျိုးပေးတယ်ခင်ဗျပါဏတိပါတာသိခါဖို့လုံတဲ့ကလေးတွေတော်တော်ထန်လူလာဖြစ်တော်သည်ဗျာမြောက်လို့မှလက်စမတတ်သေးဘူးမိမကြီးကဘာပြောတဲ့ထင်အောင်မယ်မောင်ရင်တို့ဟောဒါတောင်သူတို့အဖေအောက်ပြေ၃နှစ်လောက်သွားနေသေးတော့မြောက်တဲ့တောင်မခံနိုင်ပါဘူးဆိုမှအဲငါကြီးကမင်းတို့စဉ်းစားကြည့်လေ၁၀ရောက်များပါတယ်ဆိုမှ၃နှစ်လောက်အောက်ပြေသွားတယ်ဆိုတော့ဒီ၃နှစ်ဆိုတာ၃နှစ်กว่าဒါတော့ဒါမခံနိုင်ဘူးဟဲ့အခုမြောက်ပြီးတော့သူ့စိတ်ထဲတရသွားလောက်ထင်ပြီးနေပါဦးများတဲ့
ခမရတို့ထုတ်ကခွတ်တဆယ်လေးပြီးတော့အတွင်းကရှူရင်ငွေကြောက်တံပါရမရကြီးလားခမရမဟုတ်ဘူးပြောတဲ့အတွင်းကအပုတ်အသိုးတွေပါတယ်ဟာမယူနိုင်ဘူးခမရအပုတ်အသိုးတွေဆိုရင်ဟာယူသွားပါတဲ့ဒုတိယလူကကျွတ်တို့ခမရရုံကြည်စိတ်ချရမယ်လူမှုပေးတာပါတပါးသောလူဆိုပေးပါဘူးခမရညာတာပါတယ်နဲ့မြှောက်ပြန်ပြီးရင်သွင်းပြီးတော့ နေပါဦးများတဲ့လုံရင်လားတဲ့။ဟာဗျာအပုတ်သိုးတွေအပေါက်ကိုးပေါက်မလုံရင်ယူနိုင်ဘူးဗျို့။မယူဘူးမလုပ်ပါနဲ့ဗျာတဲ့ခမရစိတ်ချရမယ်လူမှုပေးတာယူသွားပါတဲ့။နေပါဦးများတဲ့အပေါက်ကိုးပေါက်ကမယူမစည်းပဲလိုက်ခဲ့လားတဲ့။အော်ခမရနဲ့အပေါက်ရှိမှတော့ယူချင်ယူစည်းချင်စီထွက်ချင်ထွက်တော့မပေါ်။ယူနိုင်မှာဘူးဗျာ။မယူနိုင်ဘူးမလုပ်ပါနဲ့တဲ့ခမရမှုပေးတာပါတဲ့။ကျွတ်တုတ်ပစ္
ဖက်ဂရီပါနဲ့ထုတ်ပြင်ပြီးတော့ယူသွားပါခင်ဗျာတို့တရားလူကအထုတ်ကြီးမလို့ချင်းလူချင်းအောင်ပြောသည်ဘာတဲ့ပြိဿာပထမလူကတော့ကြိုးစားထားတာဟုတ်ဘူးတထိုင်နေနဲ့နည်းနည်းနုံနုံကြိုးစားရတာမဟုတ်ဘူးခုပြောခုမမိတ်နဲ့နော်ကျုပ်ကပြန်ပြန်မေးရတဲ့ဘုန်းကြီးပထမလူကဝင်းနေတဲ့ခီးကိုနီးတဲ့ထင်အောင်ပြောတာပြောပါသည်ဖျားဒုတိယလူကထုတ်ကြည့်မလို့ချင်းလူချင်းအောင်ပြောပါသည်ဖျားဒေသကြီးပထမလူကပဲလို့ပြောတယ်ဒုတိယလူကပဲလို့ပြောတယ်ကဲလူချင်းသွားပြီဒေသကြီးထုတ်ကြည့်ထမ်းပုဖဲဂရီပါတီနဲ့ထုတ်တတရလူကသူသွားရမယ်လမ်းကိုလည်းညွန်ညွန်ပြသည်ဘေးသာကြီးတတရလူကပဲလိုပြတယ်သူသွားရမယ်လမ်းလည်းညွန်ညွန်ပြမှန်နော်လည်းညွန်ညွန်ပြတော့အထုတ်ကြည့်ထမ်းပြီးတော့ထွက်သွားပြီဘေးသာကြီးလူပဲနှစ်ယောက်ကပေးတာပါလေအဲ့တော့သူပဲထင်ပြီးတော့ပုဖဲဂရီပါတွေနဲ့ထုတ်ပြီးတော့ထွန်းထန်းထွက်သွားလိုက်တာနောက်ရွာတရွာတွေရွာတွေဝင်တော့လူ၃ယောက်တွေထုတ်ကြည့်ပေးမလို့ချင်းဘူးပြောပထမလူကဝေးနေတဲ့ခီးနေတဲ့ထင်အောင်ပြောဒုတိယလူကထုတ်ကြည့်မလို့ချင်းလူချင်းအောင်ပြောတတိယလူကလက်ညှို့ညွန်ပြသူသွားရမယ်လားဟောတရားနာပြေးသားမှန်ပြီးထွက်ခဲ့ပြီနှစ်ထုတ်နောက်ရွာတရွာတွေရွာတွေဝင်လူ၃ယောက်တွေထုတ်ကြည့်ပေးထန်းထွက်အနောက်ရွာတရွာတွေရွာတွေဝင်လူ၃ယောက်တွေထုတ်ကြီးပေးထန်းထွက်အနောက်ရွာတရွာတွေနဲပေါင်ထုတ်တယ်ပြေသာကြီးထုတ်တယ်များလားမလားပြေသာကြီးသူပိုင်လားလူ၃ယောက်ကကြီးပေးလိုက်တာအဲအဲ့ဒါသူပိုင်ချင်ပြီးထန်းလာခဲ့ဒါပေမဲ့လို့တရားနာပြေသာကြီးယူဇနာတရားမရောက်ခင်အထုတ်တွေကလည်းများပြီခင်ဗျားတို့ဈေးဝယ်တဲ့လူကမှခေါင်းဘောကညောင်းရင်ပခုံးပခုံးကညောင်းရင်ခက်ဆောင်ခန်းဆောင်ကညောင်းရင်လက်လူပြေဥပမာပြီးတော့ရက်ကြဆိုဒီဥပမာယူဇနာတရားခကြီးသွားမယ်ခကြီးသွားဆိုတာကဟောဒီလူဘဝပฏิတန်နေနေတော့မယ်ဝိညာဉ်စိတ်ကလေးကိုခေါ်သည်ခကြီးသွားဆိုတာဘာလဲမင်းယဝိညာဉ်စိတ်ကလေးပါဗျာပေးသားကြီးခကြီးသွားဆိုတာဘာပါလဲယူဇနာဘယ်လောက်ခကြီးသွားတယ်သူသွားတဲ့ယူဇနာတရားခီးဆိုတာလူပြေဥပမာပြီးတော့လူသက်တမ်းတရားလို့မှတ်ခင်ယူဇနာတရားဆိုတာဘာလို့ယူဇနာတရားယူဟာတရားတွေ့တယ်လို့ပြောခဲ့ဘူးလားမင်းရောမကျွတ်တို့လောကကြီးယူဟာပေါင်းပဲနှယောရှိပါလေမဲမဲမဲရည်တွေ့နိုင်ပါဘူးရည်တွေ့နိုင်ပြောရန်ကုန်တို့မင်္ဂလေးတို့မော်လမြိုင်တို့ပသိန်းတို့မြစ်ကြီးနာတို့ခင်ဗျားတို့ကဒီယူဟာတွေပြောနေတာထမရဲ့ဇန်ဒီကန်တို့ဒါတွေပြောနေတာချမရင်ဒီမဲ့တရားနာပြေသာယူဟာပေါင်းဘယ်လောက်ရှိတယ်ဆိုတာသိချင်းဒုတိယဖိုးစိန်တချင်းသာကောက်ဆိုလိုက်ပါတယ်30နဲ့တဖုံးမှာကျုံရဆုံရဟာဆိုတာလေမြန်မြန်မရှိဘူး30တရွာတည်းရှိတယ်ဖွေကြီးမွေကြီးတို့ရဲ့ခင်ဗျားတို့ကျွတ်တော့နေပါမရမချင်းလှက်ပတ်ပြီးတော့မရောက်ဖူးတဲ့ယူဟာရဲ့လို့မရှိခင်ဗျားတို့ကျွတူလှက်ပတ်သွားခဲ့တဲ့ရွာတွေက30နဲ့တပုံ30နဲ့တရွာသာရှိသည်ရွာပေါင်းဘယ်လောက်ရှိအဲ့ဒီ30တရွာတွေကရွာတရွာဝင်နေဆိုတာမနုဿခေါ်တဲ့လူရွာပ
ဘယ်ကျွားဝင်တာတို့လူကျွားဝင်တာပြိတ္တရဲ့ကျွားတဲ့လူပဲနှစ်ယောက်တွေ့တယ်ပြောတော့ပထမလူကဘယ်လိုပြောတယ်ပထမလူကဘယ်လိုပြောတယ်ဝင်းနေတဲ့ခီးကိုဝင်းမှမသိပဲနဲ့နီးတယ်လို့အထင်မှအောင်ဖုံးလွှမ်းပြစ်လိုက်လို့ပထမလူကအဝိဇ္ဇာလို့ခေါ်သည်ပေါ်လာပြီလူတယောက်ဒီသားကြီးပထမလူကဘသူလို့ခေါ်ပါလေအဝိဇ္ဇာတရားကိုကောက်တော့မောမောဆိုတာတော့ဟာကြီးပြောင်းပရိသတ်ကြီးအဝိဇ္ဇာတရားကိုကောက်တော့မောဟဆိုတာဘာမှမသိအမိုက်တိုက်ကြီးဘာမှမသိဘူးဆိုလို့နေရာတကာမှမှတ်နဲ့ကောင်းတဲ့နေရာတွေသာမသိအောင်သူဖုံးတာမကောင်းတဲ့နေရာကြတော့ရှေးဆောင်ဥက္ကဋ္ဌနားလည်အောင်ပြောရတာ။ဒါတွေ့ပြီတရား။ဒုတိယလူကဘယ်လိုပြောတယ်။ကြောက်ပါစောပါသေးဖေးဖေးပေါ့တိုင်ပင်ပြောတာ။အထုတ်ကြီးမလို့ရင်လူကြီးအောင်ပြောပါရဲ့ဘုရားဒုတိယလူကဘယ်လိုပြောတယ်။အထုတ်ကြီးကိုမလို့ရင်လူကြီးအောင်ပြောတဲ့ဒုတိယလူကတဏှာလို့ခေါ်သည်ဒုတိယလူကဘယ်သူတော့တဏှာတရားကိုကောက်တော့လောလောဘာရတော့ဟဲ့လောဘလောဘမြန်မာလူပြန်တော့လုပတိတိလောဘလိုချင်တာလောဘဘာတွေလိုချင်ပါလေကုံလုံးအကုံလုံးဘေးကကြီးဘာတွေလိုချင်ပါလေဘာမှချမ်းဘူးလိုချင်တာမှန်သမျှလောဘဒီလိုတွေ့ရဒါကြောင့်ဟေးဓမ္မတဏှာဆိုတာလောဘမိန်းကလေးတယောက်ကယောက်ျားလေးတယောက်လိုချင်မှတဏှာမမှတ်နဲ့ဟေးယောက်ျားလေးတယောက်ကမိန်းကလေးတယောက်ကိုလိုချင်မှတဏှာမမှတ်နဲ့မျက်စိကထွက်တော့စက်ခုတဏှာနားကထွက်တော့သောတာတဏှာနှာခေါင်းကထွက်တော့ဃာနတဏှာမနောတေချာမနောတေချာမနောလူတစ်မျိုးတည်းအမလေးရှင်မင်းသားမင်းသားတထေသားကွဲသလိုပေါ့ပတ်ခုံးတစ်ဖက်ကျခေါင်းပေါက်တဲ့လူချင်းပဲမယ်လို့အဲ့ဒီလိုကွဲသလိုတဏှာကလည်းအမီတွေများတဲ့1500ကိလေသာတဲ့ဒီလောဘက150တောင်ဝင်းလူလည်းလုံနေသည်မယ်လို့ပြိဿကြီးဒါတော့တရားနာပြိဿကြီးဆိုကြပါစို့ဒုတိယလူကတဏှာတွေ့လာပြီနော်နောက်တတိယလူကဘယ်လိုပြပါလဲသူသွားရမယ်လန့်လန့်ညှို့ညွန်ပြပါလေဗျာဘယ်လိုပြပါလဲအဲ့ဒီသူသွားရမယ်လန်လဲညွန့်ညွန့်ပြတဲ့လူကတရားနာပိဿကြီးကံလို့ခေါ်သည်တတရားလူကဘယ်သူပါလဲကံအဲ့ဒီကံကနှစ်မျိုးရှိရဲ့ကုသိုလ်ကံအကုသိုလ်ကံကံနှစ်မျိုးကပါတယ်လူဘဝလူခန္ဓာကြီးထမ်းပြီးတော့လူဖြစ်တော့မဲ့ဝိညာဉ်ကိုကံတရားကသွားတော့မင်းတော်ဘဝကကုသိုလ်ပြုခဲ့တယ်လို့ဆိုရင်ဖြင့်ချမ်းရံသာသာတိုက်နဲ့ကားနဲ့ရေဒီယိုနဲ့ရွှေနဲ့ငွေနဲ့ပြည့်ပြည့်စုံစုံသွားပြီတော့နောက်ဘဝလုံးကမယခုလိုကြာလီကတရားဝဲကြီးကျင်းပတဲ့ချိန်ခါမှာဘိမှန်အတွက်လူခဲ့တဲ့လူလို့ဆိုရင်ချမ်းရံသာသာသွားပြီတော့ဒီလိုဒီလိုကုသိုလ်ကံကညွန်ပြလိုက်တာမှန်လားပြည်သားကြီးလူဘဝကိုမင်းဆင်းရတဲ့သာသမီဝင်းဖြစ်ပေမဲ့လို့မင်းမွေးပြီးတဲ့နောက်ထီပေါက်လိုက်မယ်သွားပြီတော့ဒီလိုဒီလိုမင်းမွေးပြီးတဲ့နောက်ငွေတုံးကြီးကောက်ရလိမ့်မယ်သွားပြီးတော့ဒါကုသိုလ်ကံပြိဿရဲ့ဘာကံတော့နောက်ဘဝကဒါနမပါတဲ့လူဆိုရင်တော့မင်းလူဘဝကြီးစင်စင်ရဲ့ရဲ့မွဲ့မွဲ့ငတ်ငတ်အပြက်ပြက်နဲ့သွားပြီးတော့မင်းအဖေမေကတထေးဖြစ်ပေမဲ့လို့မင်းမွေးပြီးအိမ်ကြီးမိလောင်လိမ့်မယ်သွားပြီးတော့အကုသိုလ်ကံဘယ်လိုမအောင်မလို့မဟုတ်ဘူးနားလည်လားပြိဿကြီးမင်းဒါနမပြုခဲ့တဲ့ကောင်းဆိုရင်တော့လူပြေရောက်လို့ဟေးဒီမှာငွေနှစ်ချမ်းနဲ့ထီထိုးတင်းတီပောက်ပေမဲ့လို့ဝမ်းမြောက်မနေနဲ့မင်းရမလူခိုးလိုက်မသွားပေတော့ငြင်းအောင်ပြောနေတာသဘောပေါက်ရလားပြိဿကြီးဒါကြောင့်ကုသိုလ်ကံအကုသိုလ်ကံနှစ်ဖြာကွဲလို့ခမည်းတော်ကျွတ်တို့လောကကြီးထဲမှာဆင်းရဲချမ်းသာတွန်တွဲနေပါသည်ဆင်းရဲလူကြီးရှိရလားပြိဿကြီး
ချမ်းသာတဲ့လူကြီးနေလို့ရပါမလားတပည့်တဲ့တဏှီတွေကဖြစ်ပါမလားဖြစ်ဘူးဗျကိုဖြစ်ချင်းလို့ဖြစ်ဘူးသူဖြစ်ချင်းလို့ဖြစ်သူဖြစ်ချင်းလို့ဖြစ်တာပါလေကိုပြုတ်ခဲ့တဲ့ကံသဘောပေါက်လားပြိဿကြီးဒါကြောင့်တရားနာပြိဿကြီးအဝိဇ္ဇာတဏှာကံဆိုတဲ့လူသုံးယောက်ကပေးလိုက်သည်အထုတ်ကြီးဘာကြီးတော့ပြိဿကြီးအထုတ်ကြီးဆိုတာခန္ဓာဝန်ထုတ်ကြီးကိုဆိုသည်ဘာထုတ်ကြီးဘယ်လောက်လေးတယ်လို့ဘုန်းကြီးပြောခဲ့ခွက်30အချိန်30ပြောကြည့်ရပြောဘူးလေးတယ်မှန်ပြောရတာပေါ့ဗျာတချို့အချိန်30ပဲကကျွတ်တို့တရားနာပြိတာဟောဟိုဘက်ဟင်္သရကဒီဘက်ကူးလိုက်တော့ဇလွန်ဘူးတာမှာချိန်ကြီးကြတာအခုကူကူကလေးတွေရတဲ့အချိန်28ပိတ်သားနဲ့30ကျော်နဲ့ကျုပ်ကိုကျုပ်ချိန်ကြီး40နဲ့5ပိတ်သားရှိအာငါနဲ့ဘူးဟာဘာရင်းမျက်ပူနေမသိ45ဘိတ်သားဒါတော့မှန်းပြောရတာဗောတရားနာပြိသငွေကစားလေးဘယ်ရှိလိမ့်မရုံတရားနာပြိသရှိပါမလားပြိသကြီးဥပမာဆိုတာမှန်းပြောရကျွတ်တော့မန္တလေးနိုင်စင်နာတွေ့တဲ့မိမကြီးလို့ဆိုရင်တရားနာပြိသဘယ်ခွက်30ကလေးဆိုက်ကားမှာတင်းမဖြစ်ဘဲနဲ့ဆိုက်ကားမှာလက်ရခေါ်တယ်ဟိုကနှာခေါင်းရှုံရှုံနဲ့သွားကိုရောက်တော့သူကဆိုင်ကန်းနောင်ပြီးတက်လိုက်တယ်ဆိုင်ကန်းလုံးမပက်လက်လားအာမဖြစ်ဘူးမဖြစ်ဘူးတဲ့ခင်ဗျာမဲရပါတယ်ငါရှေ့ရတက်ဒီနောက်ကမှမရတာသူကရှေ့ရတက်ရှေ့ကတက်တော့တင်ပစုံကြီးနှစ်ခုကဘွေးထွက်ဆိုင်ကန်းနဲ့ဂွန်မကြဘူးဆိုင်ကန်းလုံးမပေါင်နဲ့သူ့တင်ပစုံကြီးနဲ့ပွန့်တော့ဖြစ်ပေါင်းရတယ်ခင်ဗျာကြိုးကုန်လိမ့်မယ်ဆိုင်ကန်းလုံးမလက်လျှော့သွားဆင်းနေရဲ့နောက်မြင်းလက်လုံးမလှမ်းခေါ်မင်းလည်းတော့ချင်းနေကုန်တော့တက်တာမြင်းကြီးပက်လက်လာတော့အာမပြေဘူးမပြေဘူးတဲ့ခင်ဗျာဖြစ်ပါတယ်မင်းအောက်ဆင်းနဲ့လက်တံကင်ထားတဲ့မင်းလည်းလက်တံကင်ထားနောက်ကတက်လို့တရားနာပြေတာဟိုလက်တံကင်ထားလို့ပက်လက်တော့မလန်ဘူးပေါ့ဒါပြီသူ့ပေါင်နှလုံးကမြင်းလည်းပေါင်နဲ့မတော်ဖြစ်ပါဘူးဗျာလို့ဟိုကစိတ်ပြက်လို့ပြောတော့တော်မခွဲရင်ငါဖန်ကရှောက်ပါတော့သူ့ဘာသူမရှောက်သူ့ဘူးကတင်ဖြစ်လို့အဲ့ဒါလောဝရာကြီးကြတော့လေတရားနာပိသကြီးခွတ်တဆဲကပါမလားမှန်ပြောရပါဗျို့အာဝိပဿနာဆိုပြီးဒီကျုပ်ဝိပဿနာကတော့ဒီတိုင်းပဲနော်နားလေတဲ့စကလုံးဟောအောင်မှာဒါကျုပ်တတ်တဲ့ဤပါပိသကျုပ်တဲ့သားတဲ့ပုဂ္ဂိုလ်များရဲ့နားလေအောင်ပြောနိုင်တဲ့ပုဂ္ဂိုလ်များရဲ့ကျွတ်တူတဲ့တက်ကျွမ်းတဲ့ဆရာတော်များရဲ့တရားတွေနားနိုင်အောင်ကျုပ်ကလှေကားတွေတက်ပေးနေတာနော်မှန်လားတရားနာပိသကြီးအဲဒီတော့တရားနာပိသဆက်ကြအောင်ဆိုခွတ်တဆန်လေးတယ်ဆိုတာခန္ဓာဝန်တို့ဘာထုတ်တို့ဒီအထုတ်ကြီးပြေးလိုက်တော့အတွင်းကဘာတွေပါတယ်လို့ပြောခဲ့တော့အပဝတ်သွေးတွေဆိုတာဥသိမ်ဥမအစာသည့်အစာဟောင်းတလိပ်သွေးပြီးဓာတ်တွေကိုဆိုသည်အထုတ်ကလုံရဲ့လားအပေါက်ကလေးပဲတစ်ပေါက်ပါတယ်အပေါက်ကိုပေါက်ဆိုတာဓွာရကိုပေါက်ကိုခေါ်သည်အပေါက်ကိုပေါက်ဆိုတာဘာတို့ဒွါရကိုပေါ့ဆိုတာဖုန်းကြီးတို့အကုန်ရေတွက်ပြလို့မကောင်းဘူးအိမ်ကျမှာတွက်ကြည့်ကိုပေါ့ငွားကြီးစရာတော့မှတ်မသွားနဲ့နော်တချို့တွက်ဘူးတာမဟုတ်ဘူးမဲသူများပြောတဲ့ဒွါရကိုပေါ့ပိုးနောက်တရားတော့ခွားခွားရမ်းတုံနာတွက်ဘူးတာမဟုတ်ဘူးအိမ်ကျတွက်ကြည့်ဒွါရကိုပေါ့ကိုမသိသူများမေးမေးမသိရမ်းမမေးနဲ့ယောက်ျားယောက်ျားချင်းမေးဟုတ်တယ်ကိုပေါ့မပြည့်ရင်မိမမိမချင်းမေးလင်းနေမရတော့ကျုံဆိုလိုဘူးသူတို့ထူတာတွေမဟုတ်လို့ဟုတ်တယ်လေဆက်ရောက်ပါသေးတာကိုအဲကြောင့်မတွေ့ကြည့်ကိုပေါ့ဒီထဲမန္တလေးစိန်မဟောတော့ကျုံမမေးနဲ့လို့မေးကြလို့အချင်းချင်းလို့ပြောတာဒါတရားပွဲလဲသိရောမိမကြီးတယောက်ကတပည့်တော့ကိုပေါ့မပြေလို့တွေ့ပြရတာမေးပါနဲ့ပိတ်ထားရတာနဲ့ဇွတ်လာမေးဒီတော့ကြုံလဲစိတ်ပေါက်ပေါက်ရှိတာ ਨੇ ဟာခင်ဗျာခင်ဗျာယောက်ျားကြီးကောင်းမေးပါဒီတော့ယောက်ျားကြီးမရှိဘူးအပြိုကြီးဖရာဆိုမလို့ကျုပ်ပဲလဲလာရောဗျာငါဘာကိုမှောက်လို့ဒါတော့တရားနာပရိသတ်ကြီးရည်ဒွာရကိုဘောက်ကခင်ဗျားတို့จิตတို့ခန္ဓာကိုယ်ကြီးကကိုကြီးတွေကယိုစီးထွက်ကြတာတွေကယွန်းစရာမကောင်းဘူးလား
ယွန်းစရာမကောင်းဘူးလားဒုတိယပြီယွန်းစရာမကောင်းဘူးလားဟဲ့ခင်ဗျားတို့ခြေလံဘယ်နဲ့လုံနောက်ဆုံးယွန်းစရာမကောင်းဘူးလားမေးရကောင်းပါတယ်ဗျာဟာတိတ်တော်မြင်းနေခွာလိုက်မြင်အောင်ပြောနေတာဖြေရမှာလေအဲ့ဒီတိုင်းပဲဖယ်ကြီးမေးကြီးတို့အဲ့ဒီယွန်းစရာတွေကောင်းနေထင်းနေလို့နိဗ္ဗာန်မဝင်တာအလွန်ရှင်းပါသည်ကျုပ်ထားကြောင့်ဆက်ဆက်မေးနေပါသည်မျက်စိလဲမနေပါနဲ့မျက်စိမလဲအောင်မေးလိုက်တော့မယ်အဲ့ဒီဓာရကိုပေါက်ထဲကယိုစီးထွက်ကြတဲ့ယွန်းစရာတွေကကောင်းသလားမကောင်းဘူးလားဟန်လို့ပြောလိုက်ရအာနာရာကြီးနော်ထပ်မေးရခုမှခုမှဖဲသမားများလို့သုံးလက်တစ်လက်တော့ဆွဲကြပေါ့အဲ့ဒီယိုစီးထွက်ကြတဲ့ယွန်းစရာကောင်းတယ်လို့ထင်းတဲ့သူတော်စင်တွေနိဗ္ဗာန်ဝင်ကုန်ပြီခမည်းတော်ကျွတ်တော်ကကောင်းတယ်လို့ထင်းနေသေးလို့မဝင်နိုင်ရပဲကောင်းတယ်လို့မထင်တဲ့သူတော်စင်တွေဝင်ကုန်မလားပြိဿကြီးနိဗ္ဗာန်ကဲဆိုကြပါစို့ဗျာတွာရကိုးပေါ့ယူစီထွက်ကြပုံသိုးတယ်ဒါတွေလူသုံးယောက်ကပြေးတယ်တရားနာပြိဿချုပ်ကြီးပိုးဖက်ဂရိပါနဲ့ထုတ်တယ်လို့ပြောခဲ့ဘူးလားပိုးဖက်ဂရိပါနဲ့ထုတ်တယ်ဆိုတာအခုခမည်းတော်ဝင့်နေကြတဲ့နိုင်လွန်တို့ပါတိတ်တို့ပရိုကိတ်တို့တထွန်တို့တက်ထွက်တို့ဖောက်ခရစ်တို့ဖောက်ရှားတို့ဗလတ်စတိတ်တို့အမလေးနဲပေါင်များအဲ့လေအလတ်စတိတ်ခေါ်တော့မခေါ်ရပါဘူးခင်ဗျားတို့ဟာဒီဝတ်ဆန်းဆင်းရင်နေကြတာကိုဆိုတဲ့တရားနာပြိတ္တပြီးတော့ရှိသေးခေါင်းလောင်းနေပါလေစွတ်ကြတာပေါ့လေဟဲ့နားလဲအောင်ပြောနေတာဟဲ့ပိုးဖက်ဂရီပါနဲ့ထုတ်တယ်ဆိုတာတုတ်တင်တဲ့လူမြင်ကောင်းအောင်လုပ်တယ်ဆိုတာဝတ်ဆန်းဆင်းရင်နေကြတာကိုဆိုပါသည်မှန်လားပြိတ္တကြီးအဲ့ဒီလိုဝဆဆင်းရင်ပြီးတော့ထုတ်လာတဲ့အထုပ်ကြီးလူသုံးယောက်ကပေးတာလားသူပိုင်လားပြိဿာလူသုံးယောက်ကဘယ်သူတွေပါလဲအဝိဇ္ဇာတဏ္ဍာကဘယ်သူတွေပါလဲအဝိဇ္ဇာတဏ္ဍာအဲလူသုံးယောက်ကပေးလိုက်ယောက်ျားဖြစ်ထိုက်တော့ပုံပါဝယောက်ျားတော့ပေါ့ဗျာမိန်းမဖြစ်ထိုက်တော့လည်းအဋ္ဌိပါဝမိန်းမတော့ရလာကြဒီတော့မင်းရအောင်မယ်တရားနာပြိဿကြီးယောက်ျားရဲ့လို့ဖြစ်လာတော့ဘယ်လိုဖော်ရှာရတော့မိမဖော်ပေါ့ဗျာရှာဘူးတဲ့တကကြီးရဲ့မြုံနေရှာဘူးသားနဲ့ပြိဿကြီးမိမရဲ့လို့ဖြစ်လာတော့လောကကြီးဘယ်လိုဖော်ရှာရတော့လူလေတွေသူတို့လှည့်ကြဂုတ်ထိုင်မိမတွေကြမှာမပွင့်တွင့်နဲ့ယောက်ျားရှာရအောင်အာခလူကြီးလူလေတွေပါဆိုမှကိုယ်အတွက်တော့ငါပြောပေါ့မိမတွေအတွက်ကြောင့်ရောက်ရဲရဲဘယ်လိုလူတွေမှမသိဘူးကဲရှိပါစီတော့အဖို့ရှာကြတယ်ဗျအဖို့ရှာတော့တရားနာပရိသတ်ကြီးအထုံများပုံကြုံပြောတော့မယ်အဖို့ရှာလို့ရလာလို့လင်းရမရရလို့ဖြစ်လာတော့ဘယ်နှထုတ်ဖြစ်တော့နှထုတ်ကိုယ်ပိုင်ထင်မလာဘူးလားအဝိဇ္ဇာတဏ္ဍကံပေးတဲ့လူအထုပ်ကြီးကိုကိုယ်ပိုင်ထင်းမလာဘူးလားငါလင်းနဲ့ငါမရတဲ့ကိုယ်ပိုင်ထင်းလာပြီအထုပ်များလာပြီတရားတော်ဝိဇ္ဇာကြီးမန္တလေးမြို့မှာဒီကနေ့မိမတယောက်သေနေတယ်ပြိဿာသေတဲ့လူဆိုတာမြို့ကြီးတဲ့နေရာဖမ်းထုတ်ရဘယ်ကြောင့်မှဘသူသေတယ်ဆိုအေဂျင်90ရှိတဲ့ကျွာဒီကနေ့မသေတော့ဘယ်နဲ့လုံလို့ရန်ကုန်ဆိုတော့တယောက်ယောက်တော့အပြုတ်ပဲမန္တလေးဆိုတော့တယောက်ယောက်ဆိုအပြုတ်ပဲလူမသေးတဲ့ရက်မှမရှိပဲလူများစုတဲကတယောက်ယောက်တော့သေပြီမန္တလေးမိမတယောက်သေနေတဲ့ဟောဒီရန်ကုန်ကယောက်ျားတွေကပူရဲ့လားပဲပူလိမ့်မယ်တော့သူ့ဘာလို့ပဲလို့သေသေးငါနဲ့ဘာဆန်းညိုးဒီလိုကိုဗျဟောဒီရန်ကုန်မြို့မှာမိမတယောက်သေနေသည်သေတယ်မိမရဲ့ယောက်ျားပူပေဘူးလားပူရောပေါ့ငါမရဘူးဒီလိုဆွဲထားကိုယ်ပဲထင်ပုံနဲ့မြင်အောင်ပြောနေတာတရားနာပရိသတ်ကြီးမန္တလေးမှာယောက်ျားတယောက်သေနေသည်ရန်ကုန်ကမိမတွေငိုရဲ့လားငိုပါဘူးဗျမန္တလေးမှာယောက်ျားတယောက်သေလို့မငိုပေမဲ့ဟောဒီရန်ကုန်ယောက်ျားတယောက်သေတော့သေတဲ့ယောက်ျားရဲ့မိမငိုဘူးလားငိုရောပေါ့ဗျငါလင်ငိုဒီလိုဆွဲထားမန္တလေးပရိသတ်ကြီးကဲနှစ်ထုပ်ကိုယ်ပဲထင်လာပြီဒီနှထုတ်ကဒီတိုင်းရနေပါမလားပြန်ရမတော့များအထုပ်ကြီးနှထုတ်ရှိမှတော့အထုပ်သေးသေးလေးတွေထွက်ထွက်လာ
大肉都没肉标的，全部让人家去。哎，大药家里没花药，出家把肉家分了臭皮了。东周呢，来求嘛呢？非也没也，那臭大药家里也东周。哪里大药家里？哎呦，要多这样那不行，咱去催嘛的，下回来找分了臭皮都。干五天的呢？没有没，就干面食来的啦，他们都干来的啦。连也没要人，那臭大连家来的东周，催嘛的，下回来找分了臭都。干五天的呢？嘿嘿，面食就来了嘛。大伯买了一臭棉布，就棉棉买。来了吧，朋友说的，慢慢的。大伯的就干么干五天的，说的来了的一臭的别紧了。连也没要人，那臭大连家来的东周，催嘛的下回来找来周。看伢这个雷州路皮来背嘛，就搞着俺们伢就天天闹个巴拉的，可没可买着。伢了，要可马着，要可提着，要可马什么的，要可提些呀。没得家哪里没要怕着，没要怕那怕啥着？没得家要马着，要家怂着。要嘛那种啊，你就把个那米不叫呢。但有的人老为他一看面路的说，哎，这个路啊，臭对面啊，拉翁子我帮老毕帮也拉皮子。古板天拉皮学苗学苗，说他臭对苗。白说嘛，格里嘛里的要你们公路的路走着，俺的姑奶奶爸妈才不。我的大伯的大妈也那么爱烟抽着，嘛多嘛刚不木拉的。天哪，外边的古板的古菜的路，加上我抽的棉拉皮，别的也就没有没。哦，看伢子，冷酷了嘛，啊抽的抽比价的路嘛，别个不拉。啊抽的抽比价的，说的路的要得啥我说的。啊，抽着抽比价的，说他发票的，有烟便烟的，再无那别的。哎，你啊，抽几那么沉沉比着，我的可以多说的，路的要得了，我的我说的，路的要得了，我无了，没有路的要得那个本要了，我还我家，水牛肉老米国家，我家啥？就没嘛的啊，我讲，好歹也当我讲了，我那个上面的看的看，这都碰见爸爸那去，好歹，啊，这都家里个么破衣的，可能晒焦的，都要家里个污面的，等回来的要问他没爱的都要拆，到底要哪边的？哦，阿婆一个得多少哟？阿婆一得多少着没爱，都没见得怎么的呀哟？都都我们都在要讲那些了，你那那么内部，俺也喊他俺那对面手臂了，可能社交环境就都讲要。朋友呢，你把面了嘞，底下那边咱表叔干啥？不都看来看来，欢喜，哎呀，不要他们咋比比了，他们他妈比比偏。朋友呢，你面了，马狗那不？那底下那边咱第六内因内因呢，都都我们都在怎么干对要就。咱们连自己哈，自己个都要拆的，都弄起昂糊，都弄起昂糊的。自己个咱们大大个连，那我从棚里边来背。嘿嘿嘿，好的，自己个咱们大大个连，那我从棚里边来送的，拿场地，自己个咱们我来帮我拿场。哦，毛你咪个，啊，花一个面可能才收着。哦，毛你咪个，这外头嘛垃圾嘞，我跑你边来打。这种这老年怎么咋培养我娃这表嘛？哎，我这洗这照片，这都尾巴在那看那把这杂怪别做哟，哪来熬那好啊？这尾巴在那为什么变熬好又要把这表？买那表咋子？别的几个面试的臭面，边路边别的就把脸看来木。
ပြန်မခံပဲစီအိမ်အလုရှိလို့ပြန်တဲ့လူတွေကြုံတတ်နိုင်မှုပေါ့ရှင်မယားညများအလုရှိလားဩညအလုကတမျိုးနေမတေချာနားထောင်ပါဘူးဆုံးအောင်ရည်ရည်နာပဲဒီလူရဲ့မနဲ့ဈေးသွားရအောင်မယ်တော်ပါပြီဖြေလဲပြေမဲ့လူတွေမှမဟုတ်ဘူးဘာတွေရှောက်ရှောက်တွေးနေမှမသိဒါကြောင့်တရားနာပြီးသရှိကျုပ်ကအရင်လူအပြံမခံဝိပဿနာပဲနားလည်အောင်ဟောရတယ်ငူတဲ့နေရာကထွက်သွားတာ gain ပြန်ဆက်ကြစို့အထုတ်တထုတ်ပြေကြလို့ငူတယ်ဆိုတာလူတယောက်သေးလို့ငူတာကိုဆိုပါသည်မှန်လားကိစ္စကြီးလူတယောက်သေးလို့ငူတယ်ရွှေစုမျိုးစုလောင်ပြီးကြလို့ဒီလိုဒီလိုနဲ့ငိုရင်ပြုတ်ရင်ပြုတ်ရင်ငိုရင်နဲ့ယူစလာတရားမရောက်ခင်ထုတ်တဲ့ဂုံနဲ့ဆိုတာကျွတ်တို့တဲ့တန်းတရားမပြည့်ခင်လူတွေသေးကုန်ကြတာကိုဆိုပါသည်သေဘူးလားပြိဿအသက်တရားမပြည့်ခင်ကုန်ဘူးလားပြိဿတဲ့တန်းတရားဆိုပြီး85 80နေရဖို့ခရင်တဲ့လူတွေကိုဒါတော့မှန်းပြောလိုက်တာရှင်မယားတရားကျော်တချို့မသေးဘဲနဲ့ကြမ်းနေပါသေးတယ်မလုံနဲ့သူလည်းသွားပါပဲနော်ဒါမြင်အောင်သာပြရတကောမှန်လားပြိဿဒါတော့တရားနာပြိဿကြီးခင်ဗျားတို့ကျွတ်တို့ရလာတဲ့ခန္ဓာကိုယ်ကြီးကိုယ်ပိုင်မဟုတ်လူသုံးယောက်ကပြေးလိုက်တဲ့အထုပ်ကြီးမို့ခင်တွဲနေစရာလိုသေးသလားဟိုမလေးငါလှလိုက်တာဆိုပြီးတော့မောင်ဝင်းနေစရာလိုသေးသလားအေးငါရုပ်ဆိုးလာကြည့်ရလို့လဲစိတ်ပြတ်နေစရာလိုသေးသလားလိုဘူးဟဲ့လူသုံးယောက်ကပြေးတဲ့အထုပ်လှတဲ့လူတွေကမန်းတဲ့အယုတ်ဆိုးတဲ့လူတွေကစိတ်ပြတ်ပြပါနဲ့အယုတ်ဆိုးလို့လေကာမတတ္တဝါဆိုတော့သူ့ဦးနဲ့သူ့ဆန်တန်ယုံနဲ့အယုတ်ဆိုးလို့မရတာလောကမရှိပါဘူးခြေလက်မပါလို့မြေထဲမျောလာတဲ့ပေါင်တို့ကြီးမိဖုရားကကောက်ကြိုက်ရသေးဘာပြောကျင်သေးကာမတတ္တဝါအာမရှင်နဲ့အာမရှင်နဲ့အယုတ်ဆိုးလို့သူများကိုတချို့ကသွားကက်ကြီးတယ်ရမ်းမကက်ကြီးနဲ့ဗျသူ့ဟာနဲ့သူတော့တဲ့လို့တချို့ကခင်ဗျားတို့ကသူများသွားခေါ်တာသွားကက်ကြီးမလေးသူသွားရက်ခေါ်တာအုတ်ရှိသီးစားဖို့ကောင်းတာဟုတ်ရှိသည်မကလို့ဘာချစ်စားစားကိုနဲ့ဘာဆိုင်ခင်ဗျားတို့ကသွားခေါ်လို့ကဲ့ရည်တာဗျအကြိုက်တွေ့တော့ဘာပြောတယ်ထင်သဘောလေးနဲ့အမေပြုံးနေတယ်လို့ပဲကွဟိုဖြင့်ခေါ်လို့စီမရဒါပြုံးနေတယ်လို့ထင်သူ့ကြိုက်တဲ့သူတော့ရှိတာပဲပြိဿတချို့ကသူများမျက်လုံးမဲတာသွားကဲ့ရည်မလေးသူ့မျက်လုံးကမေးတာတဲ့ပိုးမျက်လုံးကြာနာတဲ့ကြာရင်ပိတ်တော့မှာတဲ့မကြီးဝင်ကြာနာပဲတဲ့ဘာဝင်ဖြစ်ဖြစ်ကိုနဲ့ဘာဆိုင်လို့ခင်ဗျားတို့ကတော့မျက်လုံးမေးလို့ကြည့်ရအကြိုက်တွေ့တော့ဘာပြောတယ်ထင်မျက်လုံးကလေးကိုကတိတ်နေသလိုပဲဟိုပြင်းမေးလို့ဖွင့်မရဘူးဒါကြောင့်အယုတ်ဆိုးလို့လဲစိတ်မပြတ်နဲ့ရုပ်လှလို့လဲမမတက်နဲ့ကိုပဲမဟုတ်လူသုံးယောက်ကပေးလိုက်တဲ့အထုပ်ဆိုတာပရိသတ်ကြီးသဘောပေါက်ပါလားဒါဖြင့်ခင်ဗျားတို့ကျွတ်တို့တန်တရားတခွင်ပြည့်ပြည့်စင်အောင်ဒုက္ခတွေဖြစ်အောင်လုပ်နေတဲ့ဒုက္ခဖြစ်အောင်ဟောဒီခန္ဓာကြီးကိုကူလီအဖြစ်နဲ့အထိုင်ခန်းအထန်းခိုင်းနဲ့မလီလွဲနေသည်အထိုင်ခန်းတော်ဖြစ်ဖြူပါဘူးစကလိန်နဲ့မှတ်ချင်မှတ်ဖို့အထန်းခိုင်းနဲ့တရခံကိုရှာလိုက်တော့ဘာတယ်ဘာတယ်ဆိုလိုက်စမ်းမအဝိဇ္ဇာတဏ္ဍာကံလူသုံးတန်ပေးပြန်ဒုက္ခန္တာအဝိဇ္ဇာတဏ္ဍာကံလူသုံးတန်ပေးပြန်ဒုက္ခန္တာကဲတရားနာပြိဿလူသုံးယောက်အဝိဇ္ဇာတဏ္ဍာကံပေးလိုက်တဲ့ဒီခန္ဓာကြီးကိုယ်ပဲမဟုတ်ဖဲနဲ့ထမ်းနေရသဖြင့်ဒီခန္ဓာဝင်ကြီးစွန့်ပြစ်မှချမ်းသာမှလားပြိဿကြီးထမ်းထမ်းမှချမ်းသာမှလားစွန့်ပြစ်ခြင်းစိတ်ကလေးများပေါ်ပါလားပြိဿစွန့်ပြစ်ခြင်းစိတ်ကလေးတွေပေါ်ရင်ဖြင့်ဘယ်ထီအောင်စွန့်ရမှာတို့ဆိုတော့အစပြောင်းဒီဘဝသေးုံမလုံနဲ့မှန်လားပြိဿကြီးဘာလဲဘာလဲဆိုလဲဆမ်းမဘာရာနိခေပနံခန္ဓာဝန်ကိုအတွန်ကျုပ်ပါမထမ်းမရွက်ဖဲနိဗ္ဗာန်သို့ရောက်အောင်အစပြောက်စွန့်ပြစ်လိုက်ရခြင်းသည်သာဓုခေါ်ရအောင်မဲတင်ထာနော်အာရပါရကြီးခေါ်လိုက်ဆောင်းမှာကျဲကျဲလောင်းလောင်းလေးသာဓုပြော့ညာညာလုံးမနေပါနဲ့နော်အာရပါရခင်ဗျားတို့မြောက်မယ်ဆိုရင်ဘုန်းကြီးတွေသာဓုနဲ့သာမြောက်ကြဘုန်းကြီးတွေကလယ်ချောင်းကွဲအောင်ဩတော်ဗျာပိသာကြီးဘုန်းကြီးတွေဘာနဲ့မြောက်ရမှာလဲ
ာရုနဲ့မြောက်ဟောတဲ့ဘုန်းကြီးအားရှိအောင်ဒါနနဲ့မြောက်ကြောင်းဆောက်ပြီးမြောက်ပိမှန်ကြီးတွေဆောက်မြောက်ဒီလိုမြောက်ရမှာမမြောက်သင့်တာလည်းသွားမမြောက်နဲ့ရေဒီယိုနဲ့ကက်ဆက်နဲ့မမြောက်သင့်တဲ့နေရာမမြောက်နဲ့ဒါပတိကက်ဆက်လှူမဲ့စိတ်ကူးလည်းလှူပါရပါတယ်အခုမမြောက်တဲ့နေရာမမြောက်နဲ့ပြိဿရမမြောက်တဲ့နေရာမြောက်တော့ဘုန်းကြီးတွေဒုက္ခဖြစ်လို့ပြောတာဒီပြန်မကြည့်နဲ့မြုံနဲ့ရှေးတုန်းကကြောင်သားလေးတစ်ယောက်ကဘုန်းကြီးတစ်ပါးမြောက်တယ်ငါးပါးမှောက်ဘူးမှောက်ရောဘောပြိဿကြောင်သားတစ်ယောက်ကနောက်ကဘုန်းကြီးတစ်ပါးကရှေးကအလှူကပြန်လာကြပြောတယ်ကြောင်သားတစ်ယောက်ကမကားဘူးမကြားဘူးကဟေးမဘုန်းကြီးနဲ့ငါဘုန်းကြီးကလမ်းသွားမြန်နေကွာအခုတော့ခတ်တော်တော်လေးလှမ်းပြီးရဘာလို့ကွာလဲငါဖုံးကြီးသိမ့်ပြီးသွားတယ်မင်းကြည့်ကွာလို့မယ်ကတော့လမ်းမလဲကျောင်းသားတွေကမြောက်နာငါဖုံးကြီးပြန်လဲကွာမဖုံးကြီးပြန်လဲကွာနောက်ပိုင်းကိုတော်တော်မဧကတိပခုံးတင်ဒုံဆိုင်ရဒုံဆိုင်တော့ရှေ့ရတကတယောက်ကလှမ်းပြောတယ်အာကိုတော်တော်ဖုံးကြီးတော့ဘယ်နဲ့အောင်ကြည့်တာကိုတော်တို့ကြည်ညိုစရာတော့ဖုံးကြီးတော့ဘယ်နဲ့အောင်ကြည့်တာတို့ပြီးတော့ဖုံးကြီးတော့ဘာပြောတော့ဟာတကနင်းဖွေလေးတွေကနောက်ကမြောက်ခွေးမြောက်မင်းကြီးရသားနဲ့ပြေးရသူတို့လည်းသူတို့ပါပဲဗျတရားဝိသကြီးမမြောက်တဲ့နေရာမြောက်ရင်ဒုက္ခဖြစ်တတ်တယ်။သာရုနဲ့မြောက်ဝါလိမ့်မယ်။အာယူထားကြနော်။ဘာတဲ့ဘာတဲ့ဆိုလေစမ်းမ။ဒုက္ခ။လူချမ်းသာနာချမ်းသာ။ယမချမ်းသာတို့ထဲ။အချွန်ဆုံးအလွန်ဆုံး။အချမ်းသာဆုံးကြီးအစီဖြစ်ပါဝေသရီ။